စမုဝင်ကြီးဌာနလက်အောက်ကစက်ရုံအလုံယုံတွေမှာအသုံးပြုနေတဲ့ဖိုင်လာတွေကိုကင်တွေရမှာဖိုင်လာကင်ွက်လက်မဲ့ရရှိတဲ့သူတွေကိုသာဖိုင်လာကင်တွေအသုံးပြုခွင့်ပေးသွားမှာဖြစ်တယ်လို့ဇန်နဝါရီ9ရက်ကရန်ကုန်မြို့ဖိုင်လာစစ်ဆေးရေးဌာနမှာပြုလုပ်တဲ့တင်ပြဆောင်2019ဖိုင်လာကင်တွေထိမ့်သိမ့်သူများအသင်းဖွင့်ပွဲကသိရပါဗါတယ်အဲ့ဒီတင်နန်းဖွင့်ပွဲကိုစမုဝင်ကြီးဌာနစမုကြီးကျဲရေးနဲ့စစ်ဆေးရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါ်အေးဝင်းနဲ့တာဝန်ရှိသူတွေတင်နန်းသားတင်နန်းသူ102ဦးတို့တက်ရောက်ကြပါတယ်အခုဖွင့်လှစ်တဲ့တင်နန်းမှာဖိုင်လာကင်တွေထိမ့်သိမ့်သူအစဉ်ခနဲ့ညီမျှတဲ့အစဉ်တစ်ခုသတ်မှတ်ပြီးတင်နန်းစဉ်လက်မှတ်ပေးရမှာဖြစ်ပြီးနောက်ဆိုရင်ဘိုင်လာကင်တွေသူလက်မှတ်ရှိမှသာဘိုင်လာအသုံးပြုခွင့်ပေးသွားမှာဖြစ်တယ်လို့သိရပါတယ်တင်နန်းမှာဘိုင်လာမတော်တဆထိခိုက်မှုဖြစ်စဉ်တွေအကြောင်းနဲ့ထောင်ချရမယ့်အချက်လက်တွေကိုအဓိကထားသိကြားပေးမှာဖြစ်တယ်လို့ BBI စေဝါဆက်ယုံကိုတွားရောက်ပြီးလက်တွေ့ကင်းစင်ပြသမှုတွေကိုလှုံ့ဆော်သွားမှာဖြစ်တယ်လို့ဘိုင်လာစစ်ဆေးရေးဌာနဒုတိယညွှန်ကြားရေးမှူးဦးကျော်စင်ဦးကပြောပါတယ်လက်တွေ့အနေနဲ့ကျွန်တော်တို့ဟို BBI ပေါ့နော်စေဝါဆက်ယုံကိုတွားပြီးတော့ဘိုင်လာကိုလေ့လာရေးတွားပါမယ်ကျွန်တော်တို့ကဘာသာရပ်တော့အများကြီးရှိပေမဲ့ဒီထဲမှာဟိုဘိုင်လာပြည့်စုံရင်းစတဲ့အကြောင်းရင်းရှိမယ်နော်ပြည့်စုံကြောင်းချင်းမှာမျိုးစုံရှိပါဒါတွေကိုသူတို့သိရှိနားလည်ထားတယ်ဆိုရင်ဘွာလာကိုဟိုမပြည့်စုံအောင်ဘယ်လိုကံစည်ရမလဲဆိုတာသူတို့သိလာမယ်နောက်ပြီးဘွာလာပရိုဆက်ထိခတ်မှုတွေအကြောင်းကိုကျွန်တော်တို့သင်ကြားပေးပါတယ်ရခင်ကဖြစ်ခဲ့မှုတဲ့ဟိုအကြောင်းအရာလေးတွေရှိတော့ဒါလေးတွေကိုကျွန်တော်တို့ချပြပြီးတော့ဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းလေးတစ်ခုချင်းစီကိုရှင်းပြပေးမှဖြစ်တဲ့အတွက်သူတို့လည်းအတွေ့အကြုံအများကြီးရသွားမှာဖြစ်ပါတယ်နော်ဖိုင်လာစစ်ဆေးရေးဌာနအနေနဲ့စက်ရုံအလုံယုံတွေမှာတုံးဆွဲနေတဲ့ဘိုင်လာတွေကိုဥပဒေဆိုင်ရာလုံထုံးလုံနည်းတွေနဲ့အညီနှစ်စဉ်ပုံမှန်စစ်ဆေးနေရလို့သိရပါတယ်။ဘိုင်လာတွေကိုစစ်ဆေးရမှာလုံခြုံမှုရှိစေဖို့စွမ်းရည်ပြည့်တုံးဆွဲနိုင်ဖို့နဲ့တဘာပဝင်ချင်းထိခိုက်မှုမရှိစေဖို့စတဲ့အချက်၃ချက်ကိုအလေးထားစစ်ဆေးတာဖြစ်တယ်လို့စက်မှုဝင်ကြီးဌာနစက်မှုကြီးကျယ်ရေးနဲ့စစ်ဆေးရေးဦးစီးဌာနဘိုင်လာစစ်ဆေးရေးဌာနညွှန်ကြားရေးမှူးဦးခိုင်ထွန်းကပြောပါတယ်။ကွင်းစင်စစ်ဆေးတာလည်းကျွန်တော်ဘွာလာတွေကိုကျွန်တော်နှစ်စဉ်စစ်ပါတယ်။ကျွန်တော်စစ်ပြီးတဲ့အခါကျလို့ချင်းဘွာလာရဲ့လုံခြုံမှုအခြေအနေပေါ်မှာမူတည်ပြီးတော့မှကျွန်တော်လိုင်စင်ထုတ်ပေးတယ်ထုတ်ပေးတဲ့လိုင်စင်ကတော့တစ်နှစ်သက်တမ်းရှိပါတယ်တစ်နှစ်သက်တမ်းရှိတော့နှစ်စဉ်တစ်သိန်းကျွန်တော်တစ်နှစ်တစ်ချိန်ပြည်တိုင်းပြည်တိုင်းမှာအများအားဖြင့်ကျွန်တော်လည်းဘွာလာကြီးပြန်ပြန်ပြီးတော့စစ်ပေးတယ်စစ်ပေးတဲ့ချိန်မှာအဓိကကတော့ကျွန်တော်တို့နံပါတ်1က safe ဖြစ်ဖို့နံပါတ်2က efficient ဖြစ်ဖို့နံပါတ်3ကပတ်ဝန်းကျင် environment နဲ့လိုင်လွင်ကြီးတွေရှိဖို့ပြရတယ်ကျွန်တော်ဒီ3ချက်ကိုအဓိကထားပြီးစစ်ပါတယ်ဟုတ်ကဲ့မြန်မာနိုင်ငံအတွင်းမှာရှိတဲ့စက်ရုံတွေမှာအသုံးပြုတဲ့ဘိုင်လာအိုးစုစုပေါင်း2500ဝန်းကျင်ရှိပြီးဘိုင်လာအိုးစုစုပေါင်းရဲ့40ရာခိုင်နှုန်းခန့်ဟာစက်မှုလုပ်ငန်းဖွံ့ဖြိုးတဲ့ရန်ကုန်တိုင်းဒေသကြီးမှာအများဆုံးအသုံးပြုနေတာဖြစ်ပါတယ်။ဘိုင်လာတွေကိုတုံးဆွဲတဲ့လုပ်ငန်းများစုအနက်လက်ရှိမှာအထည်ချုပ်လုပ်ငန်းတွေမှာတုံးဆွဲနေတဲ့ဘိုင်လာအိုးအငယ်စားတုံးဆွဲမှုဟာအရေးအတွက်အများဆုံးဖြစ်ပြီးဘိုင်လာအကြီးစားတွေကိုတော့ဆွဲရင်နဲ့ပါဝါတွေကိုထုတ်လွှတ်တဲ့ဓာအပိလုပ်ငန်းတွေမှာအသုံးပြုနေပါတယ်။အဲဒီဘိုင်လာကြီးတွေဟာတနအီကိုရင်းနှီးငွေတန်တရာကျော်ထုတ်လုပ်နိုင်တဲ့ဘိုင်လာအကြီးစားတွေကိုအသုံးပြုနေတယ်လို့သိရပါတယ်။ဒီသတင်းကိုစံထွက်ညူဘီရိုကစံဝင်အောင်ပြပို့တာဖြစ်ပြီးကျွန်မအီလွန်ကတင်ဆက်တာ